ဒီချက်နည်းလေးကရိုးရှင်းပြေစားလို့ကောင်းပါတယ်ပင်ငံပြရဲ့အချီခရုစီပင်ငံပြရဲ့နောက်ငရုတ်တီဂျင်းနဲ့ချက်သွန်ဖြူပြင်ဆင်ထားပါတယ်ချက်မဲ့ဦးသေးကိုစီနေရထည့်ပြီးချက်သားကိုခဏလေးကြော်ပေးမှဖြစ်ပါတယ်ဒီအနေထားလောက်ဆိုတော့အိုးထဲအနေဆေးထားပါမယ်စီအနေရထပ်ထည့်ပြီးချက်သွန်ဖြူချင်းကိုနွမ်းနေထိလော်ပေးပါမယ်ချက်သွန်ဖြူချင်းမြုပ်တီးစိမ်းမွေးလာပြီဆိုရင်ဒီပေါင်းပစ္စည်းများအားလုံးကိုထည့်ပါပြီဆပ်လာရအားလုံးကိုနားလေးနှက်ဆက်အောင်လုပ်ပြီးတော့ချက်သားထည့်ပါမယ်နံကတော့အရန်ကိုမွေးနေပါပြီဒီချက်သားကိုဟုတ်ကဲ့ဒီလေပြီးတော့ရေကိုချက်သားမြုပ်တိထိထဲရေခမ်းတိထိချက်ပေးရမှာဖြစ်ပါတယ်ရေလုံးဝခမ်းသွားတဲ့အခါမှာဒီမှာ option အနေနဲ့ဒီအမို့ထည့်ထားပါလေစားလို့ကောင်းပါလေဒီလိုချက်စားတာရေခမ်းတော့ပြီးဆိုရင်တော့အရသာမြေပြီးလို့အရင်ထားပြပြီးဆွဲလို့ရပါပြီကျေးဇူးများတင်ပါတယ်